ကျွန်တော်မြေကြီးပေါ်မှာတိတ်တိတ်လေးထိုင်ပြီးအဲ့ဒီကောင်မလေးကိုကြည့်နေခဲ့တယ်အချိန်ကုန်ဖို့တစ်ခါတလေငှက်ပြောသီးစားတယ်ဒါပေမဲ့အရွယ်ရောက်စကားလာရဲ့ခံစားချက်တွေကိုထိန်းချုပ်ဖို့မလွယ်ခဲ့ဘူးနောက်ဆုံးတော့ကိုမထိန်းနိုင်တော့ပဲစိတ်ကူငြိမ်အောင်ပင်လယ်ထဲခုန်ဆင်းလိုက်တဲ့အံ့ဩစရာကကောင်မလေးကချက်ချင်းကျွန်တော်နောက်ကိုလိုက်ခုန်လာတဲ့ဒီကျွန်းပေါ်မှာအတူတကွပိတ်မိနေတာကြာလာတာနဲ့အမျှသူမကကျွန်တော်ကိုယုံကြည်လာခဲ့တယ်သူမကကျွန်တော်နားမှာအိတ်တယ်ဒါပေမဲ့ဒီတစ်ခါတော့ကျွန်တော်သူမဘက်ကိုလှည့်ပြီးသူမကိုဖတ်ထားလိုက်တယ်အဲ့ဒီညနောက်ပိုင်းမှာတော့ကျွန်တော်ဒီကျွန်းကနေမထွက်ချင်တော့ဘူးနောက်တနေ့မနက်မှာယုံကြည်ချက်အပြည့်နဲ့ရေကူးဝတ်စုံကိုချွတ်ပြီးပင်လယ်ထဲဆင်းလိုက်တယ်သူမကကမ်းခြေပေါ်မှာရက်နေတယ်သူမရှက်နေခဲ့ပေမဲ့မျက်စိမလွှဲနိုင်ခဲ့ဘူးနောက်တော့သူမလည်းပြေဝေမှုကိုထုတ်ချလိုက်ပြီးပေါ်ပါတဲ့ရေကူးဝတ်စုံကရေဘေးမှာစုပ်ကစားခဲ့တယ်ဒါပေမဲ့ကျွန်တော်လည်းပြုတ်ဝက်စွာသူမကိုကြည့်နေခဲ့တယ်သူမတောင်ဘက်ကိုတောက်ရီသွားယူတဲ့အချိန်တောင်ကျွန်တော်အဝေးကနေတိတ်တိတ်လေးကြကြည့်နေခဲ့တဲ့ရုပ်တရက်သူမကတယောက်ယောက်ကြည့်နေတယ်လို့ခံစားမိပြီးကြောက်သွားတာချက်ချင်းထွက်ပြေးသွားတဲ့နေတိုင်းကျွန်တော်တို့ကောင်းကင်ကိုမော်ကြည့်ခဲ့ကြတယ်ကယ်ဆယ်ရေးလေယာဉ်တစ်စင်းတွေ့နိုင်မလားလို့မျှော်လင့်ခဲ့ကြတယ်ဒါပေမဲ့နေ့တွေကြာသွားပြီးလေယာဉ်တစ်စင်းမှမပေါ်လာဘူးတဖြည်းဖြည်းနဲ့မျှော်လင့်ချက်တွေညှော်နေလာတဲ့တစ်ဖက်မှာတော့ကျွန်တော်တို့မိသားစုတွေအရန်စိုးရိမ်နေကြတယ်ကျွန်တော်အဖေကရဟတ်ရင်ငါးပြီးနေတိုင်းနဲ့ရဲ့အမေနဲ့အတူပင်လယ်ပေါ်မှာလိုက်ရှာနေတယ်ဒါပေမဲ့ရှာလာရပေါင်းများစွာကြာသွားပြီမဲ့ကျွန်တော်တို့အကြောင်းတဲလုံဆောင်မတွေ့ခဲ့ဘူးဒီနေ့မှာကျွန်တော်မြေပေါ်မှာခဲတံနဲ့တစ်ခုခုဆွဲနေတော့ပုတ်ပြက်နေတဲ့အလောင်းတစ်လောင်းကိုတွေ့လိုက်တယ်ဆက်ကူကြည့်ချင်ရင်လိုက်နဲ့ပေါ်လို့လုပ်ခဲ့ပါ